ဟောဘောနော granny square blue sandals ဆိုတော့တပါ diamond color ဆောက်ပါဘောနော်ဒီမှာလာဆက်ဟာဒီမှာဆိုလို့ရှိရင်ငွေပတန်ရာဆိုရင်ဒါ၄တိုင်တော့၄တိုင်ပြီးထုံးလိုက်ချင်းတောင်းကိုလာမယ်ဒါတောင်းလုံးရပါပြီဆိုတော့ဒိုင်ကတစ်တိုင်နှစ်တိုင်သုံးတိုင်นี่ล่ะนี่ดิอเลมาเชิง5คู่ลามาโอ้เชิง1คู่ยินเต็มเลยดิก็ต้องสั่นเลยต้องสั่นมาดิโลนี้ต้องมาดิโลดาวน์เนี่ยป่ะเนาะดิดาวน์เนี่ยมาดาวน์เนี่ย1คู่สั่นไปแล้วสรุปเนี่ยมาต้องสั่นเชิง1คู่ว่าไม่พี่เชิง1คู่นี่ดิอเลมาဒီတိုင်းပြန်လာနဲ့တောင်းတိုင်းဒီလိုညီပုံမှန်လိုချိန်သုံးခုလားဒါနဲ့ချိန်ရတစ်ခုပဲလားဒီဘက်ကဒီနောက်တစ်ခွက်မှာတိုင်းတူနဲ့တော့ဆက်အားချိန်တစ်ခုစားတော့ပေါ့နော်ပြီးရင်နောက်တစ်ချိန်တစ်ခုလားညီဒီဘက်ကိုပြန်လာဘုံတိုင်းတိုင်းလေးတိုင်းနဲ့တောင်းတိုင်းဒီတိုင်းရင်ချင်းတခုလားဟိုဘက်ကနောက်တကံမှာတိုင်းတူနဲ့တော့ချက်ကုန်နဲ့ဆက်လိုက်ရအောင်နော်ရင်ချင်းတခုလားဒီမှာလုံးမှာထိုးနေကြတိုင်းတိုင်းဒီတိုင်းဒီတိုင်းရင်ချင်းတခုလားဟိုဘက်ကဒီတကံမှာတိုင်းတူနဲ့တော့ချက်ချင်းတခုလားနဲ့တော့ချင်းချင်းတခုခိုက်တော့ကဆက်လိုက်ဒီဒီလိုပုံစံလေးတိုင်းဆက်ပြီးသားဖြစ်တယ်ဒီမှာနော်အဲ့တော့ခွာဒီမှာတောင်းဆုံးတစ်ခွက်ပြကျန်တော့နော်ဒီခွက်ကိုဆန်ဝန်ထုတ်ခဲ့တယ်လို့မျိုးပဲဒီမှာချင်းတခုလာပြီနော်အာတိုင်းဒီတိုင်းတဲ့နော်တော့ငါတောင်းနေကုန်လုံးကချိန်ငါဘူးဆိုတော့ချိန်နှစ်ခုထဲမှာဒီအလဲမှာအာငါခိုင်အောင်လို့နှစ်ကျူလောက်ဆွဲချင်တယ်ချိန်တစ်ခုစားအတွက်တိုင်းတူပြီးချိန်နှစ်ခုပြန်လာပြီးရင်သူရဲ့ဒီဘက်တောင်းမှာနဲတော့နေအဲ့တိုင်းနဲ့ row ဆက်ထူတော့ဒါကြောင့်တွေ့ပြီးတော့ဖြစ်သွားပြီနော်ဒီမှာလည်း